ကျွန်တော် academy ဆိုတာကတော့ကျွန်တော်ကတော့လိုချင်တာပေါ့ခင်ဗျာဟိုကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံမှာအမြင့်ဆုံးစုလို့ပြောရမယ်ဒီတည်ဆောင်နဲ့ပတ်သက်ပြီးတော့အမြင့်ဆုံးစုလို့ပြောရမယ်အဲ့တော့အဲ့စုကြီးကျွန်တော်လက်ထဲရအောင်လဲကျွန်တော်အခွင့်အလမ်းရှိရင်ရှိတယ်လို့ကြိုးစားပါပါမယ်ဟုတ်အဲတက်ပြစ်လောက်ပါတယ်ဟုတ်ဘယ်သူတော့မသိတာသေးဘူးဘယ်သူတက်ချင်ခုံလဲဆိုတော့အဲကျွန်တော်တိတ်ရှာတော့တိတ်နေသေးတယ်အဲ့လိုမျိုးဟုတ်သူတို့ရောရစီချင်ပြီလေဒါ nomination ကားရရလဲထပ်ပြီးပြီးပြောပြပါ nomination ကထွက်သွားရင်ကျွန်တော်မသိလားဟောမသိလားသေးဟုတ်အတူတူဒါတက်ချင်ပါလားအမေရာအရန်လောက်တော့လေအတူတူဆိုတော့ဒီတော့အေးပါဆိုတော့မအရန်လောက်တာနဲ့ carry weight တာအတူဘလိုကြီးလဲအဆိုင်မအောင်ဟုတ်ဟုတ်ဟုတ်အဲ့လိုမျိုးကြီးမှန်းပြီးရတာမျိုးတော့ကျွန်တော်မရှိဘူးခင်ဗျကြိုင်တော့ဝမ်းတာမိပါဟုတ်ဝမ်းတာပြီးနေဆိုရင်အချင်းချင်းလည်းရနိုင်တယ်ဟုတ်ပါရှင်ပါဟုတ်ဟုတ်ကဲ့ဟုတ်ဒါပြန်ပြီးတော့လည်းလုပ်ပေးချင်တာလို့ပြောရရှိတာရှိလားဆိုတော့လေပြောတော့လေမပြောတတ်ဘူးကျွန်တော်ကတော့ academy ပို့ပြီးတော့ကြိုက်တယ်ဟုတ်ရှိလားမရှိလားတော့မသိသေးဘူးပေါ့နော်အရင်ကအဲ့ဒီဟာဇလန်ဒတ်တွေပေးတဲ့အချိန်တော့ကျွန်တော်ငငယ်လေးပဲရှိသေးတယ်နုမြာလောကတော့မဝင်သေးဘူးဟုတ် TV ကနေကြည့်ရတဲ့အချိန် academy ပဲကျွန်တော်သွားတော့ကြည့်ဘူးတယ်ဒီကအဲ့ဟိုဆရာတယောက်ရဲ့နာယကနဲ့တူတူသွားကြည့်ဘူးလားအဲ့တော့ကမမရဝမှုရွှေရတဲ့နေ့ကျွန်တော်ကရှေ့ဆုံးတာပါနာယကတန်းမှာကျွန်တော်မဟုတ်တော့တက္ကသိုလ်နဲ့ပဲရှိတယ်။နိုင်ငံကတော့ပါလိုက်။အရှိအနောက်မှာဝုံမှုရွှေအဲမဝုံမှုရွှေရတဲ့နှစ်အဲနှစ်ကဘယ်နှစ်ခုနှစ်လဲတော့မေ့ပါဘူး။အဲ15လား16လားမသိဘူး။ဟုတ်။အဲ့တော့ဒါအဲ့တော့ကဒီရတဲ့ဒီချိန်တဲ့ချိန်မှာဘာလို့ဆက်ဆက်တယ်လဲ။နှုတ်တော့မနှုတ်ဆက်ဘူး။ဘာလို့ဆိုတော့လူရဲ့အုံလာတော့လေ။နှုတ်တော့မနှုတ်ဆက်ဖြစ်ဘူးခင်ဗျ။ဟုတ်။အဲ့ဒီချိန်မှာကိုတွေးမိတာမျိုးရောရှိတာ။တွေးမိတာမျိုးလည်းမရှိဘူး။ကျွန်တော်အဲ့လိုကျွန်တော်ရွှေကျူလောက်တော့လည်းအဲ့အတိုင်းပဲ။ကိုထုံးရတော့အရန်ပြော်တာ။ကိုထွန်းထွန်းကိုအရန်ရစေချင်တာကျွန်တော်ရဲ့ idol လေးဖြစ်တယ်လေအရန်ရစေချင်တာအာသူလည်းမှတ်မိတယ်ရဲ့အဲ့ချိန်တော့စာရေးဖွင့်ဖောက်တဲ့အချိန်မှာတော့ဥလိမောဖွင့်ဖောက်ပေးတယ်အမှထွန်းထွန်းဆိုပြီးတော့နာမည်ပါတော့အရန်ပြောအနောက်ကနေဟုတ်ကိုကအဲ့တော့ကဒါအမှုညာမလုပ်သေးဘဲနဲ့ဒီ selfie တွေကိုတက်ရတာဆိုတော့ဟုတ်အဲ့ချိန်တော့ကဒါကိုစိတ်ထဲမှာဒီအမှုညာလက်ပတ်သက်ပြီးတော့အဲ့လိုလုပ်ချင်တဲ့ဒါစိတ်တွေကိုဖြစ်ခဲ့တယ်ဖြစ်တယ်အဲ့ချိန်တော့ဟိုအလူပညာလုံးဝမလုပ်တာမဟုတ်စချင်းနေဘယ်လိုစမလဲမသိသေးတဲ့အချိန်ပေါ့နော်အဲ့လိုချင်းငငယ်လေးပဲရှိသေးတယ်ကလေးပဲရှိသေးတယ်အသက်တော့မပြည့်သေးဘူးကျွန်တော်ကတော့ဘယ်လိုဝင်လို့ဝင်ရမယ်မသိသေးဘူးအဲ့ချိန်တော့ဟုတ်အဲ့လိုမျိုးပေါ့ဘယ်လိုမျိုးလဲဒါလမ်းကြောင်းဆောက်ဖောက်နေတာအဓိကတော့ကိုထူးပိုင်စောဘူးပေါ့ကိုထူးပိုင်စော Origin Core နဲ့ကျွန်တော်အမှသွားပြိုင်တယ်သွားပြိုင်တော့ရွေးခန့်လိုက်ရတယ်ရွေးခန့်လိုက်ရတော့ပထမတစ်ခါကမရိုက်ပြစ်ဘူး6လလောက်ဟိုကန်ဝင်ပြီးတော့အဒူတရကတစိမ့်ကြတော့ကမ်းပြန်ဝင်တယ်အမှားမှကျွန်တော်စပြီးတော့ရိုက်ဖြစ်တယ်ပေါ့နော်အဲ့ရနေစပြီးတော့ကျွန်တော်ဒီတဖေးဖေးနဲ့တစိမ့်မှာနည်းနည်းလေးဟိုပရိသတ်တိမှန်နည်းနည်းပြူတာကိုခံခဲ့ရတယ်အဲ့ရနေစပြီးတော့တဖေးဖေးပေါ့တဖေးဖေးတက်လန်းလန်းလန်းသွားတယ်ဒီဘက်အစားတော့ကိုဗစ်သာမဖြစ်ခဲ့လို့ရှိရင်တော့အဲရိုက်မဲ့ကားတွေကတော့များတယ်ဒါပေမဲ့ကိုဗစ်အခြေအနေမှာခံသွားတော့မရိုက်ဖြစ်တော့ဘူးပေါ့ဟုတ်အခုမှပြန်ပြီးတော့ကျွန်တော်တို့ကိုဗစ်အပြီးမှာပဲပြန်စရိုက်ဖြစ်တာဟုတ်နံပါတ်ကြီးရဲ့သူလို့ရှိရတော့ဒါဖြတ်လျှောက်ပေါ်ကနေတော့ချိုးတက်ခဲ့ပြီးတော့မှအရင်ကနံပါတ်ကြီးရဲ့သူရှိခဲ့တာဆိုတော့လေဘောလို့ဆိုလို့ရှိရင်ကောက်ကောင်းတယ်လို့ပြောဆောက်ရိုက်ခဲ့ရတာလို့ရှိရင်ဟုတ်တယ်ဟုတ်တယ်ဆိုတော့ခင်ဗျားဒါအမှုပညာကံလေးကဘယ်လိုနည်းနည်းလေးကောင်းတယ်လို့ပြောလို့ရတာလဲအဲကျွန်တော်ကဟုတ်တယ်ဟိုကအရင်ရှုံးစားစရာမလိုလမ်းကလေဘယ်လိုပြောမှာကံပေါ့ဟိုဘာလဲကျွန်တော်အစချင်းအဲ့တင်တန်းနေမှာတက်တယ်တင်တန်းတက်ပြီးတော့မော်ဒန်နဲ့တက်တယ်ပေါ့နော်မော်ဒန်နဲ့တက်ပြီးတော့ချက်ချင်းပဲ origin ရွေးတာပါသွားတယ်ပေါ့ချက်ချင်းပဲအဲ့လမ်းပေါ်ရောက်သွားတာတခြားတငယ်ချင်းတွေဆိုရင်တော့အကြာကြီးလျှောက်သွားတယ်သူတို့ဒီမော်ဒယ်ဘဝမှာအကြာကြီးနေပြီးတော့မှတိတ်ဆောင်ပေါက်ကိုဘက်ကိုတဖေးဖေးကိုပြောင်းသွားတာပေါ့ကျွန်တော်ကျတော့အဲ့ပေါ့ဆက်ဆက်ဝင်ကလေးကအသက်16နှစ်ထဲကဒီထဲရောက်နေဟုတ်အချေးမဟုတ်ကျွန်တော်မိသားစုကြီးလည်းချမ်းမပြောင်းဘာလို့ဆိုတော့ personal ဖြစ်သွားပြီပေါ့နော်ကျွန်တော် personal ဆိုတော့အားလုံးမသိသေးခြင်းကိုကိုပဲသိသိချင်းဥမာခံစားရတခုဆိုလို့ရှိရင်ကျွန်တော်ပြိတ္တဆိုသိမှာပါကျွန်တော်တော်ယုံတန်ယုံလဲစိတ်မညစ်တတ်တယ်တော်ယုံတန်ယုံလဲမကျင်နေတဲ့ post တွေ free ရဲ့ post တွေလဲမတင်ဘူးဟုတ်ကျွန်တော်ကကျွန်တော်ဘာသာကျွန်တော်နေတဲ့အတွက်ကြောင့်ဘယ်ကိစ္စမဆိုရင်တော့ကျွန်တော်အနုပညာလွဲပြီးတော့ဘာမှချက်ပြပါမဟုတ်ဟုတ်အဲလက်ရှိကတော့ဘ
နောက်တစ်ချိန်ဘယ်လိုပုံစံဖြစ်သွားမလဲတော့မသိဘူးလက်ရှိကတော့အခုဒီလိုပုံစံမျိုးပါပဲအချစ်ကိုဦးစားပေးမှာပါကျွန်တော်မှအဲ့လိုမျိုးငဲမကြီးမဆိုတဲ့ type တော့မရှိဘူးအကုန်လုံးသဘောကျပါတယ်အဲ့ဒါအချစ်ကိုဦးစားပေးမှာကိုယ်ကပါတယ်ပေါ့ဟုတ်ဟုတ်โอเคကျေးဇူးပါโอเคကျေးဇူးပါဟုတ်ဒီမှာတွေ့လား